Bhagavato Arahato Dhamma Dhammabuddha Namo Tassa Bhagavato Arahato Dhamma Dhammabuddha Namo Tassa Bhagavato Arahato Dhamma Dhammabuddha. Jangan
စိတ်ဆိုတာဆင်းရဲတာပဲဒါလည်းဒုက္ခပဲဒါဒီမှာဒုက္ခအခြေအနေ25ပါးဆိုတဲ့နေရာမှာယုတ်ဒုက္ခဟောစိတ်ဒုက္ခဟောနှစ်ခုစလုံးကြုံနေပါတယ်ဒီကေစိတ်ဒုက္ခဘူပန်ဇာတိဆိုရင်ဇာတိညာဤဘစိတ်ပိုင်းဆိုင်ရာယုတ်ကတော့ချမ်းသာထားလိုက်ပါတော့ယုတ်ကတိတ္တနာချမ်းသာနာရှိနေမယ်လို့စိတ်ပိုင်းဆိုင်ရာကမချမ်းသာကိုယ်တွင်တဲ့ကိုယ်ကမချမ်းသာဒါလည်းဆင်းရဲတာပဲကောင်းမှုစားပဲကောင်းကောင်းနဲ့ဒါဆင်းရဲတဲ့မကောင်းဘူးအဲ့ဒါစိတ်ပြားကလည်းပဲသူလည်းချက်ပြေတော့ပြတ်လိုက်ချက်ပြေလိုက်အနာဖြစ်ချင်းချင်းပြည့်ချင်းအဲ့ဒါဆက်ကဆက်ကဖြစ်တဲ့အတွက်ကြောင့်ဒုက္ခပါပဲ။ဒါသာဝါများအထုတဲ့ခါကျတော့ကိုယ်ဒုက္ခဟောစိတ်ဒုက္ခဟောတွေ့ရပါပဲ။အဲတော့ဘယ်ကျတော့အဲ့ဒီအကွေးကျော်သွားတဲ့ခါကျတော့ဘာတွေ့ရလဲဆိုတော့ကိုယ်လည်းချမ်းသာစိတ်လည်းချမ်းသာ။ကိုယ်စိတ်ချမ်းသာဆိုတဲ့အစစ်ချမ်းသာလို့ဆိုတော့တရားထုတ်ပြီးမနစင်နေတာပေါ့။ခန္ဓာကိုယ်ကလည်းပေါ်ပါလို့ပေးဝေလိုလိုညာတို့စိတ်ကနဲ့တမာတိရရှိလာတဲ့အခါကျတော့စိတ်ကနဲ့ချမ်းသာလို့ပြီးပြီးဖြစ်လို့အဲ့တရားတွေကလည်းမြဲသလားဆိုတော့မမြဲပါဘူး။ဒါမှမြဲပါသူလည်းဖြစ်ပြီးတော့ပြတ်တားနေပါမယ်။အဲ့တော့ခန္ဓာဖြစ်ပြီးတော့ပြတ်တဲ့တဘောဆိုတာသူလည်းချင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 ်းနှိမ့်စရာဖြစ်တဲ့အတွက်သူလည်းဒုက္ခပါပဲ။ဒါကယုတ်ဒုက္ခအခုကပါရောဂါတဲ့ရောဂါဆိုရင်ယောဂနဲ့ပြည်ပြီးတော့ဗာလိစာပေမယုဒကမှာတိတ္တာဟူကယာဂဟူရာဘံတွေ့ရပါတယ်ဒါရောဂါယောဂဟူကမှာယောဂဆိုရှင်ရည်သာတိဖြစ်သွားလိမ့်မယ်နော်ရောဂါဒါယောဂနဲ့ပြည်ပြီးယောဂဆိုတာကစင်နိုင်ကခန္ဓာကိုယ်ကြီးရဲ့ဗာနဲ့တူတယ်ဆိုတော့ယောဂနဲ့တူတယ်ပြီးပြရမယ်။ဘယ်လိုယောဂမျိုးဆိုနာတာရှိယောဂပေါ့။တော့နာနာရှိယောဂနဲ့တူပါလေ။ဒါအမြဲမပြတ်သိစေတယ်လား။ဒါအမြဲမပြတ်သိစေတယ်။ခန္ဓာကိုယ်ကြီးနာကြည့်ပြီးအမြဲမပြတ်သိစေတဲ့အတွက်နာတာဒါယောဂနဲ့တူတဲ့အတွက်ကြောင့်ခန္ဓာခန္ဓာကိုစားနေရတာကိုစားလို့မပြောင်းနိုင်တဲ့ယောဂဖြစ်တာခန္ဓာခန္ဓာရှိရတယ်ပြောင်းပါတယ်ရေမှုချိုးပါတယ်ခြင်းခြင်းနဲ့ဆွေးရတယ်စားရတယ်တောက်ရတယ်ဒါကယောဂလေဒီကောဘာလို့ကြာပြီလဲဆိုတော့ဘဝပေါင်းမြောက်များစွာကဆွဲလာတဲ့ယောဂပါဒီခန္ဓာကိုယ်ကြီးဆိုတာလေအဒီဘဝလေမွေးလာကြရကပဲယောဂလေးပဲ။နာယောဂလေးပဲ။နေစဉ်နဲ့ညနဲ့စားရတယ်တောက်ရတယ်နေစဉ်ညနဲ့ဆွေးရတယ်။နာအိနာရဲ့သွားရဲ့ညီမချိုးရအတိုင်းရှိလို့ပါလေ။အဲ့ဒါပဲဆရာမကူလေပါ။ကိုယ်တို့လည်းပြတဲ့ယောဂတော့မဟုတ်တော့ဘူး။တရားအားလုံးဉာဏ်နာဖြစ်မှာပဲယောဂကပြောင်းမှာ။ဒါကြောင့်ဒီခန္ဓာကိုယ်ရဲ့ယောဂနဲ့တူတယ်ယောဂနဲ့တူတဲ့အကြောင်းကိုတည်ထားလို့ရှိရင်ဆိုရမှာကအစာကျင်တောင်းခြင်းနဲ့ဘိုက်ကစားလာပြီးရေကငတ်လာပြီးဟိုယောဂထားပြီးတော့ဒီပြရမယ်။နောက်ယောဂထားလို့ဒါစိတ်ကူးရတဲ့သဘောပါပဲ။အာရံပူတာပဲ။ပုံတော့နေမှုချိုးရတာပေါ့။နောက်ဘာနာရဖွင့်ရတာပေါ့။ဒါရယောဂပါပဲ။အေးပြန်တော့လေအင်းတို့ဘာတောင်းစားနေရတာဒါတော့ဒါယောဂမျိုးတည်ရမယ်။ဘာသာအပေါ်ဒီတော့ကျင်းတယ်။ဒါလည်းပြည့်ပြုံတော့ယောဂထားတာများပြီ။ဒါကုစားနေရတာ။ဒါကနေစင်းနေအများ။မကုစားရတဲ့ရဲ့လို့ရှိပါဘူး။ဒါကနာတာရှိယောဂနဲ့ပူပါလေ။ဒီလိုလို့ရှိရင်ကိုယ်မှာမာမာနဲ့ကြာပါမှာပဲ။တော်ကတရားနဲ့နေသွားမှာတို့တဲ့ဘုရားတရားမာနတရားနဲ့နေသွားမှာပဲအဲ့လိုမြင်ပြရမှာပေါ့ဒါယောဂနဲ့ဘုရားစက
ทุกข์ทุกข์ก็ไม่ขนาดยากในตบบามั้ยไอ้สิทธิ์ไปสัญญาเนี่ยเนี่ยสนใจอยู่สิทธิ์และสิทธิ์โยคะရှိတာပဲခန္ဓာကိုယ်ရယောဂရှိတာမဟုတ်နာမ်တရားဆိုစိတ်တရားတွေယောဂရှိတာပဲစိတ်ယောဂနာမှာပြောရတယ်ဆိုတော့ဘာရတော်ပါနေဖြစ်လိုက်ဒေါသနဲ့ဖြစ်လိုက်မောဟနဲ့ဖြစ်လိုက်မာနနဲ့ဖြစ်လိုက်စာတဖြစ်ပေါ်တယ်ဒါကိတာယောဂနဲ့သူလေအမြဲတမ်းနေဆက်နေတာပဲနောက်လောဘမဖြစ်တဲ့ရဲ့ရှိရတဲ့စဉ်းစားကြည့်ရှိပါဦးနော်ဉာဏ်ကျင့်နေကြခြင်းနဲ့စာခြင်းနဲ့နာခြင်းနဲ့စာခြင်းပေါ်ဒီကျင့်တော်မှန်မြာဒါငါးပါးရဲ့ကာမတရားနဲ့ပတ်သက်ပြီးတော့ကျင့်တော်မှန်မြာဟာလောဘကြီးပါပဲအဲ့ဒါလည်းယောဂါပဲဒါယောဂါကဘာလို့ကျင့်နေဥဒ္ဒရာခြင်းနဲ့ဒါဒီယောဂါအဲ့တော့ယုတ်ယောဂါနဲ့မကဘဲနဲ့နာမ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ယောဂါမနေ့ကတည်းကယမဘောယောဂဆိုတော့ဘယ်လိုပဲစဉ်းယောဂသလားဒီနေရာနေဝင်လာလို့ရှိရင်အဲဒါစဉ်းယောဂဖြစ်တဲ့သဘောပဲဒီရမယ်နောက်တစ်ချက်ကပါတယ်ဆိုတော့ကာမကာဏ္ဍဆိုအနာစိတ်အနာစိတ်နဲ့တူတယ်အနာစိတ်ရှိတဲ့ပုဂ္ဂိုလ်ကပဲအနာစိတ်အများရနာနေတာပဲနာစိတ်ကလည်းအရာနေဆက်နေတာပဲနာမည်တခါကျတော့ဗာဖြစ်တာကြီးတဲလာမှာပဲနာကြီးတဲလာမှာပဲကြီးတဲတော့လေပိုးနာလာတော့နာကြီးတဲရနေဗာဖြစ်တော့ဆိုကြတော့ကြီးတဲပေါက်သွားမှာပဲကြီးတဲပေါက်သွားတာတက်တာလို့ရှိတာပေါ့နောက်တစ်ခါပြန်လာမှာပဲအဲ့ဒါအနာစိတ်နေတယ်အဲ့ဒါယုတ်တရားနန္ဒရာကာဏအနာစိတ်နေတယ်ယုတ်တရားရအနာစိတ်တို့စဉ်းစားကြည့်ကြပါဦး။တရားတိုင်းတစ်ခါမှလည်းဒါကိုတွေးနေရှိပြန်လာပဲ။အာနာလည်းဒါဘုနာဒီနာနာရဘုံ။ဉာဏ်စိတ်စက်တော့မခါတာ။နာရခါကြတော့စိတ်တွေပဲနေတယ်လေဆိုတော့ပြီးတဲ့လာနေစိတ်တွေကပြီးစရာကဒီကြည်လာတရားပါပဲ။ဒီလာတော့အကျဉ်းအပြီးပေါက်လာတော့အဲ့တော့နားလဲဆိုတော့ဘယ်ကြည့်တာဒီကထွက်လာမလဲဆိုတော့ဒေါသပေါ့နာမကြိုက်ဘူးဒီကိုမကြိုက်ဘူးဖြစ်တယ်ဘူးဆိုတော့အဲ့ဒါဒေါသဆိုတဲ့တဏှာကြီးကြီးထွက်လာတာပေါ့အာဟာရဆိုတော့ဘာလဲဆက်ပြီးတော့တရားမှမရှုမှကျင်တော့တာဒါလည်းအမြဲတမ်းတရားဘာဝနာပွားများအထူးတက္ကမဒီကံကဘုရားအနာစိတ်နဲ့ပြုလို့ဆိုတာကြောင့်ဒီရပါတယ်ဒီအနာစိတ်နဲ့ပတ်သက်ပြီးတော့ဒီနာခြင်းကိုနဲ့ပတ်သက်ပြီးတော့ဒီတော့တာတရားဆိုရက်တဏှာကြီးပုတ်ကြီးတွေထွက်လာတတ်တယ်ပေါ့ဒါဒါလည်းတနည်းပြရအောင်ကိုယ်အမှန်တရားတိထားမယ်ဆိုလို့ရှိရင်ဒါခန္ဓာကိုယ်ရဲ့အနာစိတ်နဲ့တွေ့ဒါကြောင့်နာခြင်းချင်းကိုခံရတယ်နာခြင်းဟုတ်အကြောင်းပြုပြီးတော့ဒေါသနဲ့ဖြစ်ရတယ်။ဒါရုပ်ပိုင်းဆိုင်ရာနာမ်ပိုင်းဆိုင်ရာကြီးစားမအောင်စိတ်စရာဒေါသနာစိတ်နဲ့ဒုက္ခကြီးပါပဲ။အနာစိတ်ကထိလိုက်ရင်မနဲ့လေ။နာတာပေါ့။အနာစိတ်မရှိရင်ထိရမနာဘူး။အဲ့တော့ကိုယ်စိတ်စဉ်းစားကြည့်။တရားတရားဝင်နေပြီးတော့ကိုယ်မကြိုက်မနစ်တဲ့စကားတခုပြောလိုက်မယ်ဆိုရင်ဘယ်နဲ့အနာစိတ်ဆိုတဲ့ဒီနာနေရာစိတ်တရားထိတဲ့ခါကျတော့ဘယ်နဲ့မှမနေတော့ဆက်ဆက်ကိုတုံ့လွှားရမယ်ဒါလည်းအနာစိတ်ပဲနော်စိတ်တရားအနာစိတ်ပဲအနာစိတ်ထိတဲ့ခါကျတော့ဘယ်နဲ့တာဘယ်တဏှာကြီးဘယ်ကြီးတွေထွက်မလဲဆိုတော့ဒေါတာဒေါတာဆိုတဲ့ဒီဒေါတာဆိုတဲ့တဏှာကြီးအထွက်လာတယ်ဒေါတာထွက်လာတာအဲ့ကအရောပါတယ်မာနအခဏကြီးနေစေအခဏကြီးတော့ဒိဋ္ဌိပေါ့မာတိလို့ပြောအောင်လားမာဘယ်လိုပဲဘယ်ဝါပဲငါပါကောင်းပဲစာနေခြင်းပေါ့အဲ့တော့မာနလည်းလာတာပဲဒိဋ္ဌိလည်းလာတာပဲအဲ့ဒါယုံနာနေရာဆိုတာနာစိတ်နေတယ်ပေါ့
နာစဉ်ကိုထိတဲ့အခါမှာမခံနိုင်ခြင်းဘူးဆိုတဲ့ဒါဤတာရီကဖက်လာတော့ဒါလည်းကိုကြောင့်တရားမထွက်အောင်ဘာလို့ရမလဲဆိုတော့ဒါဘုရားရမန်းနဲ့စေညေတော်မူရမယ်ရှုမှတ်ပြရမယ်အရှုမှတ်လိုက်မယ်ဆိုလို့ရှိရင်ဒီနာစဉ်ကနေပြီးတော့ဒီထွက်ဆရာတော်အခါနာဝင်ကြီးနဲ့ပတ်သက်ပြီးတော့နာကျင်ပေါ်ရန်ဖြစ်တဲ့အခါကျတော့အော်သူ့တဘောကြီးကိုရှိတာပဲသူ့တဘောတိုင်းဖြစ်နေတာအခါနာဝင်ကနာစိမ့်နေတူတယ်ဟောကတော့ဒီတော်တော်မဖြစ်အောင်တော့စိတ်မကြမ်းတာမဖြစ်အောင်ရှုမှတ်မိရနာရဲနာရဲလို့မှတ်ပေါ့အခါကျတော့ပျောက်သွားတာကြီးပါပဲမပျောက်တော့လည်းအော်သူ့ကိုဘုပ္ပကပြုပြီးတော့ဘုလားကမ္မနာကြီးပြန်သွားပေါ့ဒီလိုပဲရှုမရတာပဲစိတ်ပိုင်းဆိုင်ရာကြတော့ကိုမကြိုက်မနစ်တဲ့အရာကိုမြင်ရတယ်ကြားရတယ်နားရတယ်စာတွေ့ရတယ်ဆိုတဲ့နေရာမှာဒေါသတရားမဖြစ်အောင်ဒါရှုမှမရတာပဲအဲ့ဒါမြင်တာမြင်ဆိုတော့ဘယ်တရားပဲပုံပေါ်ပေါ့ဒေါသဆိုတဲ့တမန်ဒေါသဆိုတဲ့ဒီကြီးထွက်เสียရမှာတော့တရားဘာဝနာဆိုတာဘောမြတ်အထုပ်ရပြီဒါဒီဒေသနဲ့ကြုံတွေ့ရတဲ့တရားတွေပါပဲ။သာသနာ့ရဲ့ကိုချင်းစကားပြောတဲ့အခါမှာဘုရားကအခုပြောတဲ့တည်းဘုဟုရာဘုရားပဲလို့ပြောတာတုံ့လိုက်တဲ့အစပြီးချင်းမှာကွာမခံနိုင်ဘူး။အဲ့ဒါမခံရတော့တာတရားတွေဖြစ်လာတဲ့အရာတွေတရားတွေဖြစ်တဲ့တော့ဘာလို့ဖြစ်ရလဲ။အဲ့ဒါတွေဖြည့်ဖြောက်ပြရမယ်။အဲ့ဒါလည်းခုကပါတယ်တာလာတာနာစရာဆုံးမနေတဲ့အပြာညောင်းနေသူအပြာညောင်းနေသူပါလေ။အဲ့တော့ညာဆုံးတဲ့အခါကျတော့ညောင်းနေဆုံးတဲ့အခါကျတော့အတော့ကခံရခဲ့တာပဲ။နောက်တော့ခံရခဲ့တာပဲ။အပြာတော့ညောင်းဆိုတာကလွယ်လွယ်ကူကူနဲ့နှုတ်ရတာမဟုတ်ပါဘူး။နှုတ်ရဖို့ကမနာတော့ခင်းနေ။နောက်အဲ့တော့ခန္ဓာကိုယ်ကြီးရတယ်ခင်းနေတာပါပဲ။နောက်ခန္ဓာကိုယ်ကြီးရောစိတ်ပိုင်းဆိုင်ရာရောအခါနာကိုလက်ပတ်တဲ့ပြီးတော့ကြည်ကြရအောင်ပေါ့။တရားဘာဝနာတိုင်းပြီးတော့ပေါ်များအထုတက္ကမှာကောတနာယနာယတိုင်းနဲ့ပေါ့။ညာဘာဝနာစပြီးတော့ထိုင်တဲ့ပုဂ္ဂိုလ်များမှာအတရားရမှာအောက်နေတော့ချူပြောရတာကယင်းနဲ့ပါဘူး။ခုထိုးလိုက်လို့ပဲတပါးရမှာဒါနဲ့ထိုးလိုက်လို့ပဲအဲ့ထိုးလိုက်လို့ပဲဆူလိုက်လို့ပဲပြီးတဲ့အော်တော်လေတော့ပဲခံစားရမှာလားဆက်ကနေနဲ့အဲ့ဒါယုံတရားတဘာဝစိုးနေတဲ့အညာညောင်းတဲ့သူတွေအရာဟောတာအိမ်မှာနားပဲနောက်တချို့ဆက်ဆက်ကိုတုံးနေတာပဲတခါလေနောက်ဘုရားဝိရောတိဒါဘုရားကောင်းတာပွားများတဲ့အခါမှာသူနဲ့ဘုရားမတူကြဘူးနာကျင်ဝိရနာဒါနဲ့သူတို့အားနဲ့သူတို့စုနေတဲ့သူတို့တုံးနေတို့အဲ့ဒါပဲကဏ္ဍကြီးဖြစ်နေတဲ့တော့နော်အဲ့တော့ခန္ဓာအဲ့ဘောလာတဲ့ဝိညာဉ်ကိုမခံနိုင်ဘူးဆိုလို့ရှိရင်ဒါအဲ့ဒီအပေါ်ပြောင်းသူ့တဘောကိုမသိရတော့ဘောဒါကပြီးခံပြီးရှုမှတ်တဲ့ခါကျသူ့တဘောကိုကောင်းအောင်သိရတာဒါတက်တယ်မမေ့နိုင်တဲ့အတူတူချက်ဖြစ်သွားမှာပဲဒါရုပ်ပိုင်းဆိုင်ရာပေါ့ဒါနာကျင်မှုကိုကဲ့သို့တရားမှတ်လို့အမှန်ထုတ်ဆိုရင်တော့ဒါအတိမမဟုတ်ပါဘူး။ဒါဘုရားဘာဝနာကြာကြာပွားများအထုတ်တဲ့ပုဂ္ဂိုလ်တိုင်းဟာဒီဒုက္ခဝေဒနာဘယ်လောက်ကျဉ်းတာဘယ်လောက်ခံစားရလဲဆိုတဲ့အကြောင်းဒါတစ်သက်လုံးမမေ့နိုင်ပါဘူး။ဒါယုံပိုင်ဆိုင်ရာပေါ့နော်။စိတ်ပိုင်ဆိုင်ရာကြည့်လိုက်တော့စိတ်ပိုင်ဆိုင်ရာတော့ရောနေနေတော့နော်ကိုယ့်ရဲ့အမှုကြီးစီပွားရေးအိမ်တော်ကြီးအရေးပေါင်းညောင်းညောင်းသွားပေါ့တယ်အရေးနဲ့ပတ်သက်ပြီးတော့အဲ့ဒါကလာနှလုံးထဲမှာညာဆိုးတယ်လို့ပဲခံပြောရတာလုံးထဲမှာလည်းညာဆိုးလို့ပဲခံရခက်တာပဲဒါညာဆိုးတဲ့ဘောပေါ့တော့အတော့ခံရခက်တာအဲ့တော့ရိယာတိုင်းအဲနှလုံးကိုညာဆုံးလို့ပဲခါတယ်မတက်မတာခန္ဓာပေါ့အဲနာမ်တရား
ယူဆဒီမှာစူညောင်းတဲ့အထူးခံရတာပေါ့အဲဒီခါသာအဲ့တော့ဒီမှာမြန်မာပေါ်မြန်မာအထက်ကပုံပုံများကြတော့တို့ဒီနေ့တိုင်းဒီခံပါရုံရှိပါတော့။နောက်စိတ်တော်မှာပဲချက်ချင်းဖြစ်ချက်ချင်းပြောက်တော့ဆက်ကဆက်ကမင်းဒီပေါင်းပြောင်းများစွာနိုင်ပေါင်းပြောင်းများစွာရက်ပေါင်းပြောင်းများစွာဒီလိုအလုံးသားကိုသူများအထူးကံရရနာဘောရရှိတော့မှာမဟုတ်ပါဘူး။တရားဘာဝနာပေါ်ညာအစ်ကကမှဒီအတ္တိယလို့ရှိရင်တရားနာကမှစိတ်နာရပေါ့။အညာစုတော့ပါလို့ဆိုတော့ကိုယ်မကျေနပ်ဒီအခမ်းကြီးဘောအဲ့ဒီကျက်ကရှိမှမရနာပေါ့။နော်ဝန်နေတော့ဝန်နေမရပါဘူး။ခေါ်တာဖြစ်တော့တဲ့မရပါဘူး။အဲ့တော့ကိုယ်ကနာတော့တိုင်းဒီတော့ရှုမှတ်လိုက်တဲ့ဆိုလို့ရှိရင်ဆက်နေတော့ဖြစ်တော့ဒါဖရာပဲနေပါလေဖရာမှာအာမထုတ်ဘူးဆိုလို့ရှိရင်အဲ့ဒါပဲညာလုံးသားမဆိုးနေတာကြတော့ဒီကမတ်တဲ့ပလာနဲ့အနာစိတ်ရောကိုယ်ရောဒါဝင်ကြောင်းပါပါလေအဲ့ဒါကြည့်ရပြောင်းတော့ဖရာရဲ့ဖရာတော့တုံ့ချပြီးတော့တရားနဲ့ကြည်ရတယ်တရားနဲ့ရှုမှတ်ပြရမယ်အဲ့တော့ညာဆုမခါရတော့ဘောအမှန်ရပြန်ကြရင်ကြမှာပေါ့ဒါအနာရောမရှိတော့ဘူးဖြစ်ပြရမှာပေါ့ဒါတော့ဘာလဲအကဆရာကမကောင်းတဲ့တရားလို့ဒီပြရမယ်ဒါမကောင်းတဲ့တရားဆိုတာကစဉ်းစားညုတ်ပြရတဲ့တရားဆိုတာမကောင်းတဲ့တရားပါအလိုလိုရဲ့အရာရိယဒုရောကောင်းနေရယုတ်ပြန်တဲ့အရာမကောင်းတဲ့တရားမှာမကောင်းတဲ့တရားဆိုတာဒုက္ခတရားပါပဲ။ဒါမကောင်းတဲ့တရားဆိုတာဒုက္ခတရားပါပဲ။စဉ်းရဲတဲ့တရားကယုတ်တဲ့ဒုက္ခပဲ။နာမ်တဲ့ဒုက္ခပဲ။ယုတ်ရှိတဲ့တရားယုတ်ဒုက္ခ။နာမ်ရှိတဲ့တရားနာမ်ဒုက္ခခန္ဓာပဲ။ဒါကြောင့်မကောင်းတဲ့တရားဆိုတာဖရာအပြည့်ရောကောင်းတရားယုတ်ပြန်တဲ့တရားမကောင်းတဲ့တရားပါတမ္မာတရှိပါလေ။ဘာကြောင့်မကောင်းတဲ့တရားတမ္မာရလဲဆိုတော့ဆင်းရဲပေါင်းစုံရဲ့ဒီရာရှိရာဖြစ်နေလို့ခန္ဓာကိုယ်ရှိနိုင်ပြီးခန္ဓာကိုယ်ရှိတဲ့အတွက်ကြောင့်ဒုက္ခပေါင်းစုံဆင်းရဲပေါင်းစုံကြုံတွေ့ရတဲ့စိတ်ရရှိတဲ့အတွက်ကြောင့်ဒါစိတ်ဒုက္ခတွေကြုံတွေ့ရတာအဓိကကရုပ်တရားပေါ့ရုပ်တရားရှိတဲ့အတွက်ကြောင့်ဒါဒုက္ခပေါင်းပြောင်းများစွာရဖြစ်ပေါ်ရတရားဖြစ်တယ်ဆိုကြပါတော့ကိုယ်မြင်ရတဲ့အခါစိတ်ကိုကြားရအောင်။ကြားရစိတ်ကိုကြားရအောင်။ကိုယ်ကမျက်စိရှိနေတာ၊နားရှိနေတာကို။နော်၊ဒါပေါ်မှာအာရုံစိတ်ရဲ့ပေါင်းများများလာ။ယက်ဒီရာဖြစ်တာဖြစ်နေတဲ့ခန္ဓာကိုယ်ကြီးပါ။အဲဒီလိုကိုယ်မြင်နေရ။အဲဒီလိုမြင်မှုဆိုရင်ဒီခန္ဓာကိုယ်ကြီးကိုကိုယ်တတ်တာနဲ့အကောင်းကြီးနေမယ်ဆိုလို့ရှိရင်အကောင်းကြီးနေတဲ့ကြောင့်သာလောကလုံးသာမာနလုံးနာပါမယ်ဒိဋ္ဌိတဝနာပါမယ်သာသနာ့ဗလာဘယ်လိုမှအဆုံးတော့ပေါ့ဒါအဲလိုမမြင်မဲ့တော့ဒီယုတ်တန်တရားဆိုတာမကောင်းတဲ့တရားပဲအတိပြရမှာပေါ့ဘာကြောင့်မကောင်းတဲ့တရားဆိုတာကဒုက္ခပေါင်းညောင်းများဆိုတဲ့ဉာဏ်ချစ်တာဖြစ်တဲ့ခေတ္တမကောင်းဘူးလို့ဒါသာမလို့ပဲမတိကြမှာပေါ့ဒါဘယ်ဟာဒီအရောင်းတွေမတိကြပါလေဒါကြောင့်ယုံတရားနဲ့တရားမှကောင်းတဲ့တရားကိုပြည်ပြရမယ်။နောက်တစ်ချက်ကပါလဲဆိုအကမူလာမူလာစံကြောင့်ရင်းပါမယ်။ဒီမကောင်းမှုအမျိုးမျိုးတွေအကြောင်းရင်းပါလို့။ဒါမကောင်းမှုအမျိုးမျိုးရဲ့အကြောင်းရင်းပါ။မကောင်းမှုသာစဉ်းစားကြည့်ကျိုးရ။ကာယကာယဒုစရိုက်ယူစဉ်ဒုစရိုက်မနောဒုစရိုက်တွေယူကြတာမကောင်းမှုထွက်ကြတာပေါ့။အားကြောင့်မကောင်းမလို့ကြောက်နေဆိုတော့ယုတ်ခန္ဓာကြီးရရှိတရားဘုရ
တတ္တတရာကဒီခန္ဓာကိုရှိနေတဲ့ဥဒါအတုကအကြောင်းပြုပြီးတော့တပ်မှုစရာဉာဏ်ဆံမှုစရာဖြစ်လာတယ်။သူတို့ကဥစ္စာကိုခိုးယူတဲ့ဆရာဒီခန္ဓာကိုရှိလို့လား။ခွာယူတာ။ဒါခန္ဓာကိုအကြောင်းပြုပြီးတော့ဒါခိုးမှုတွေဘောရဘာသားများပြန်လာမှုတွေဖြစ်လာရတာပေါ့။အဲဒီခါကျတော့ဝစီစရာစဉ်းစားကြည့်ပါ။ဘာဥဒါပြောတယ်နာကုန်တဲ့ကျန်တဲ့ကလည်းပြောဆိုတယ်။ဘာမရသေးတယ်။အစရာကြီးချက်ပြီးတော့ပြောနေတယ်။ခန္ဓာရှိလို့အစရှိလို့ရှာရှိလို့ပေါ့။ဒါသူ့ဝကြောင့်ဘူးလို့ဓမ္မကောင်းမှုတချို့လာတာပေါ့။အဲဒါကြတော့ဒုဗ္ဗာရဲ့ပိုင်းဆိုင်မှုကြည့်ပြီးတော့အပြည့်တောက်ပါပဲ။ဘယ်လိုတော့ပြည့်စင်အောင်ပါပဲ။စာကြည့်ပါတော့ဆက်ပြန်တော့တွေးတော့ပါပဲ။တွေးတဲ့ဆိုတာကခုနပြောတယ်လို့ပြင်ပြီးဒီယုတ်တရားရှိတယ်လို့။ဒါယုတ်တရားရှိတယ်ဒီကမြင်ရတယ်ကြားရတယ်။မြင်ရကြားရတဲ့အတွက်ကြောင့်မြင်ရကြားရတဲ့ဆိုတော့မျက်စိရှိလို့နားရှိလို့ပေါ့။ဒီယုတ်တရားတွေကြောင်းပြုံးပြီးတော့ကြောင်းရင်းခံပြီးတော့ဒီမှာကောင်းတဲ့ကာယစိတ်ယုတ်စိတ်စိတ်မနောစိတ်တွေရှင်းလာရတာပေါ့။ဒါကြောင့်ဒီယုတ်တရားဟာမကောင်းမှုမျိုးမျိုးတွေအကြောင်းရင်းဖြစ်ပါလေ။ဒါတွေနှလုံးသွင်းစဉ်းလိုက်လို့ရှိရင်ငါတော့ဘာတော့လားမှားရောပါမှာပဲ။ဒါတရားဘာနာရှုမှတ်တခါမှလည်းဒီလိုရှုမှတ်နေလို့ရတော့ဒီမကောင်းတဲ့ပုစရတရားတွေလည်းပေါ်ခွင့်ရှိမှာမဟုတ်ပါဘူး။ပေါ်လာတာမှပဲချက်ချင်းပြောင်းပါတရားဘာဝနာပေါ်များအထွတ်တဲ့ပုဂ္ဂိုလ်များမှာမကောင်းတဲ့ကာယကမှုစေကမှုနောကမှုတွေပဲဖြောက်နေတာပေါ့အဲဒီကံတွေပဲဖြောက်နေမှသာလဲအဲဒီကံမကောင်းကံတွေနဲ့ဖြစ်ပေါ်တဲ့ကြိုးတရားတွေခံရဖို့မရှိဘူးပေါ့ဒါဖြင့်မကောင်းမှုတွေမဖြစ်တဲ့အခါကျကောင်းမှုတရားတွေဖြစ်နေတဲ့အတွေ့အကြုံမိမိတို့မျိုးမှန်တာလေတော်ကြီးအကျိုးတရားလုံးထရာကျိုးတရားလေးရရှိပါမယ်။တပည့်ရပဲ။ဒါအာဟုရတရားပဲရှိပါလေ။အတ္တမန္တိထားတော့ဒီတိုင်းသာထွက်တာမယ်ဆိုလို့ရှိနေတော့။ဒါကောင်းနေတာလေ။ဖြစ်လာမှာပဲ။ဒါတရားရုပ်တရားနာတရားဒီမကောင်းမှုအမျိုးမျိုးတွေအကြောင်းရင်းဖြစ်တယ်ဆိုတာဒီမရတဲ့အဲ့တော့ဒီတရားကကြာတော့လူကျင်ပါဦးနဲ့ဘယ်လိုကျင်တော့တကယ်တကယ်သိတော့လက်ခံလိုက်မယ်ဆိုလို့ရှိရင်တော့ဒီယုတ်တရားရှိလို့ဒါမကောင်းဘူးမျိုးမျိုးနေပြရတာဒါတော့မကောင်းမှနေတော့ဘောမလို့ကျင်တော့ဘောအခုမကောင်းမှမနေတော့ကောင်းမလို့လူထင်တဲ့အတွက်ကြောင့်ဟိုလူကျင်နေတဲ့ပေါ့လူကျင်တဲ့တော့ကောင်းတယ်လောဘအကြောင်းပြုပြီးတော့ခန္ဓာကိုယ်ဆိုတဲ့တရားတွေဖြစ်ပေါ်လာတာပေါ့အဲ့တော့မကောင်းတာကမကောင်းတာတရားတရားဒါအတိပြရပဲဒါမကောင်းဘူးယူရဲ့အကြောင်းရင်းဖြစ်တယ်ဆိုတဲ့အကြောင်းဒီမရမှာပေါ့အဲ့တော့အာဘာဒအာဘာဒဆိုတာကအနာယောဂာနဲ့တူပါတယ်ဒါအနာယောဂာနဲ့တူတယ်ပေါ့အဲ့တော့အနာယောဂာရှိတဲ့ပုဂ္ဂိုလ်များမှာသူ့မှာလွတ်လပ်ဖို့မရှိနိုင်ဘူးဇလိုက်အနာယောဂာရှိတယ်ဆိုတော့ပါမလည်းမလုပ်နဲ့ပါမလည်းမခိုင်နိုင်ဘူးဘယ်မှာလည်းမတော်နိုင်ဘူးအဲ့တော့အနာယောဂာယောဂာလေဆိုတော့အနာယောဂာရှိတဲ့အတွက်ကြောင့်ရန်ဒီရန်ဒီအခွင့်အရေးတွေအကုန်လုံးဆုံးရှုံးတာပဲစားကြတော့ပြန်တဘုံရှိတာမှမစားနိုင်ဘူးစားနိုင်ဘူးကျောင်းမှာမရလည်းမတော်နိုင်ဘူးအရာဘာဝနာလည်းအမထုံးနိုင်ဘူးအရေးလည်းမယုတ်တယ်ပရိလည်းမစိုက်ပါမှမလုပ်နိုင်ဘူးအဲ့ယောဂဝိနာရှိတဲ့အတွက်ကြောင့်တန်လွတ်လပ်ကိုစရာကမဘာမှမရှိဘူး။အဲ့တော့အများရန်ဒီအနာအများနာနှိမ့်ဆက်နှိမ့်ဆက်တာနေရတာပေါ့။တယုတ်တရားရှိစရာဒီအနာယောဂနဲ့တူတယ်။နောက်အနာယောဂနဲ့တူတဲ့အတွက်ကြောင့်စဉ်းစားကြည့်ပါ။တဏိတာကာလပတ်လုံးပေါ့။နစလေးနိုင်ရှိတဲ့နေရာမှာ
လူလောက်ဘုဘလောက်ရှိတဲ့စဉ်းစားကြည့်တာဒါတော့နှိမ့်စရာဖြစ်တဲ့အတွက်ကြောင့်လူလောက်ဘုတဲ့ရှိပါဘူးဒါခန္ဓာဝိရပြန်ပန်းလို့အနာရဏနဲ့အိယနာနဲ့နိုင်ပေါင်းညောင်များစွာချိန်ကုန်သွားပြီဒီခန္ဓာဝိရအနာနဲ့တွေ့တဲ့ကြောင့်စာဘုဒ္ဓဘုရားပြင်စရာနဲ့စာလောကနဲ့စေကျော်ရတာနဲ့ချိန်မလောက်ဘူးလားစဉ်းစားကြည့်ဒီကအသက်စားတာကမှလည်းပုံရချင်းမှာမနေပါဘူး။အခဏခဏစားရင်တနေ့ဥတုံးရေးဆိုတော့ဒါနိုင်ပါမလောက်ပါဘူးလားကစားနိုင်ပြီလို့စားမှုတဲ့ဝေချာအားနဲ့ပြင်ဆင်ရတဲ့ချက်ပြောရတဲ့စားရတဲ့အချိန်ကတော့ကုန်တာဒါကြနာပဲနာကောင်းတော့မတင်တဲ့နာအရောဒီနာယောဂနဲ့တွေ့ကသူ့ကြောင့်ကိုယ်မှလွတ်လပ်မှုမရှိဘူး ရည်လေကြာကြာမစိမ့်နိုင်ဘူး။ဘုရားလည်းကြာကြာရှိမှုကိုနိုင်ဘူး။ဘုရားကနာတဲ့ရာကိုလည်းကြာကြာအာမထုတ်နိုင်ဘူး။အရာတော့နှိမ့်စေတဲ့အတွက်ကြောင့်ဟောရလာလေ။ဒါနှိမ့်စေတဲ့အမြတ်ပေါ့။ဒါကြောင့်ခန္ဓာကိုယ်ရဲ့အနာယောဂနဲ့တွေ့။အစိမ့်ပိုင်းဆိုင်ရာစဉ်းစားကြည့်လိုက်တော့စိတ်တဲ့အနာယောဂနဲ့တွေ့တာပဲ။လူရည်နဲ့ဆက်ရှိတာကြတော့မလုပ်ရနဲ့လူကျင်တဲ့ပစ္စည်းရအောင်နာကျင်တဲ့ပစ္စည်းအရာတွေကျင့်နိုင်အောင်နာထောင်နိုင်အောင်တော့ကြရနာလည်းတော့အချို့လောက်တာမှာဖယားရှင်ကဘာနဲ့နိုင်ရှင်တာလဲအနာယောဂရှိတဲ့ပုဂ္ဂိုလ်တွေကဆိုတဲ့အကြောင်းနိုင်ရှင်ပြရတယ်နော်ဒါပြင်လူတာပဲနာယောဂရှိတဲ့ပုဂ္ဂိုလ်ရားလာတာကြတော့ဘာလို့ရလဲဆိုတော့မိခင်ရတာပဲအနာဂတိအနာထကိုမိခင်ရတာပေါ့မိခင်လည်းပဲတက်တာပါလို့မလားခဏမှတက်တာပါလားပဲနောက်ကြတော့မနေနဲ့ယောဂမှုလေးထတာပြန်နေယောဂမှုဆိုတာဘာလဲဆိုတော့လောဘဒေါသမောဟမာနဒိဋ္ဌိတွေပေါ့ယောဂမှုထတိုင်းထတိုင်းဘာလို့ရလဲဒီမိယာကိုလည်းမဟုတ်ရှိပါဘူးလားမရှိပါဘူးမအားပါဘူးနောက်ကျင်းနေရတာလည်းအချိန်ကကုန်တယ်။ဒါကလေးနိုင်ကောင်းမြောင်များစွာအဲ့ဒါတရားထိုင်နေတဲ့ခုနအနာကုတဲ့အချိန်နဲ့ဘယ်ဟာများတယ်ဆိုလိုက်အနာကုနေရတဲ့အချိန်ကပုံများတယ်။ဒါတရားမရနိုင်တဲ့နည်းပြောလို့အနာဒါကိုယ်ကိုယ်လည်းမတည်ဘူးလို့ညံခေါ်နာဟောအနာယောဂနဲ့တူကြပဲ။ယုံတရားနဲ့စေဥရတာတမျိုးနန္ဒရာဆိုတဲ့စိတ်ကိုစိတ်ကိုရတာမျိုးဘယ်အားရောလဲ။နာဘယ်အားရောလဲ။စဉ်းစားကြည့်နေ။မအားနေကြတော့။ဒါနာယောကပြုလို့တောင်းတမနာချင်ရပါလေ။ပြီးတော့ဤတိတဲ့ဤတိစလားကဒီရတနာဘယုတ်တရားကိုဆက်ရလာတဲ့ဘေးရတဲ့သူပါလေ။ဆိုင်ရတာနဲ့ဘေးရတဲ့သူကပုံပါလေဆိုင်ရတဲ့ဘေးရန်ဆိုတာကစဉ်းစားကြည့်ကိုယုံနာရှိတာတဲ့ခါကျတော့လူစရာဘိုးဘွားကြလာတဲ့လူမဟုတ်ကိုယ်ကမိဘမိဘမနမရှိကြတာပဲအဲ့တော့မိဘယုံမနမရှိတဲ့အတွက်ကြောင့်အဲ့ဒီပုဂ္ဂိုလ်ရဲ့အစရုပ်ဖြစ်လိုက်မယ်ဆိုလို့ရှိရင်ကိုယ်မလေးကရုပ်တရက်ဒါဆက်ရလာတဲ့ဘေးရန်တော့ကိုယ်တည်နိုင်ဘူး။နော်။ကိုယ်လည်းပတ်တတ်တဲ့ပုံပုံများတစ်စုံတစ်ခုဖြစ်လိုက်မယ်ဆိုလို့ရှိရင်ကိုယ်ဆိုတာဘေးကြီးပဲ။နော်စိတ်ချမ်းသာတာဖြစ်တာ။တခါရောက်ပါပြီ။ဒါဘေးတွေ့တယ်လို့ပါပဲ။အဲဒီခါကြီးကျတော့ဒါမိမိရဲ့စီလေးဥစ္စာတစ်ခုခုပေါ့။ပြောက်ဆုံးသွားတဲ့ခါကျရင်ဒါလည်းဘေးရန်တစ်ခုပါပဲနော်ဒါပစ္စည်းပြောက်သွားတာဒါဘေးရန်တစ်ခုပါပဲစိတ်ကမှချမ်းသာတာဖြစ်နေပါပဲအဲမမျောလဲမဲ့တဲ့နေကောင်းလာနေပြီးတော့ဒါဖြစ်တဲ့ညာဖြစ်လို့ဘယောကရနေပြီဆိုရင်လည်းဒါလည်းဘေးပဲခါနေဟောဒီလိုဖြစ်လိုက်မယ်မတင်လာဒီလိုဖြစ်လိုက်လို့မတင်ဘူးဆိုပြီးတော့အဲ့ဒါယောဂာနဲ့ဘယုံနဲ့ကြိုက်အောင်နေ
ဆုံးကျင်တာပစ္စည်းဥစ္စာနဲ့ဘယုံမနဲ့ပျောက်သွားနေတဲ့ဆုံးကျင်သွားတယ်ကိုရအမျိုးတွေကလည်းတယောက်ယောက်ဒီစားတဲ့ပုံကိုတူတယ်ဒါဆုံးတော့ဘယုံမနဲ့ဆိုဖြစ်နိုင်တယ်ဘယုံမနဲ့ဖြစ်တိုင်းအဲ့ဒါကကိုကခံစားရနော်ဒါဘေးတွေပဲဒီဘေးတွေကအချိန်မရွေးဟာဆက်ရောက်နေတယ်ဘာကြောင့်ကိုမယုံနာမယရှိနေတာကိုခန္ဓာကိုယ်ရဲ့ရှိနေတယ်ဆိုတော့ဒီခန္ဓာကိုယ်နဲ့ပတ်သက်တဲ့အားရအကုန်လုံးဒါဘေးရအချိန်မရွေးမရောက်နေတဲ့အချိန်ဆိုမရှိပါဘူးဒါမရောက်နေတဲ့အချိန်ဆိုမရှိပါဘူးအချိန်မရွေးနဲ့24နာရီမှာတဲ့အချိန်မရွေးဖြစ်ပေါ်နိုင်တယ်ကိုယ်ကိုယ်တိုင်မပေးပဲနဲ့ဒါယုံနဲ့ရောက်နိုင်တဲ့ပေးရရှိပါတယ်အရာတော့တွေ့ကြရအောင်ဒါကြိုးနေပြီးတော့လည်းတွေ့ထားမယ်တွေ့ကြရတဲ့ခါမှာလည်းဖြေနေအောင်တရားနဲ့ဆင်းရရမယ်တရားနဲ့ရှုမရမယ်ကြိုးတင်တည်ထားတာကကြတော့ဘုဒ္ဓတာကောစဉ်းစားကြည့်ရအောင်ယောဂရတဲ့ခါမှာလည်းအာဒီလိုဖြစ်လိမ့်မယ်မတင်ဘူးအာစိတ်တွေအရင်ဆင်းရဲစိတ်တွေအရင်ကြောက်ပါနောက်ဘုရားတော်တွေးထားမယ်ဆိုလို့ရှိရင်ယောဂကအချိန်မရွေးဒါဖြစ်နိုင်တယ်ရပါလို့ခန္ဓာကိုယ်ဆိုတိုင်းယောဂပဲဒါယောဂကြီးပါပဲယောဂကြီးအကြီးအသေးအလဆာအကြီးစားဒါပဲဟောယောဂလည်းရှိတာကြီးပါပဲအဲ့တော့ဒီယောဂတွေကဘယ်ချိန်ရောက်လာမလဲဆိုတာအချိန်မရွေးပါဘူးသူကဒါယောဂကအဲ့ဒါလည်းနှလုံးသွင်းထားမယ်။ချစ်လာခဲ့တဲ့ရှိတော့ဘာသာနိုင်ပါမယ်။ဘယ်ဟာကိုရပါ့။တည်နေမယ်ဆေးဝါးနဲ့ကိုရောက်မယ်။အာဓမ္မနဲ့လည်းဓမ္မဩဒရာကိုဖျားပြီးတဲ့တရားစီရင်နဲ့စီရင်လုပ်လို့ရမယ်။ရှုမှတ်ပွားများမှုရှိရမယ်။ဘာမှမအပြည့်ပြည့်တော့နော်။စိတ်နဲ့ကြဆရာလည်းမလိုပါဘူး။ဦးဆရာလည်းမလိုပါဘူး။ဒုက္ခလုတ်တဲ့ဟာဒီတုတ်နိုင်တဲ့အာဒီတုတ်နိုင်တဲ့အရာကြီးလောပါပဲ။အဲကောမတော်နဲ့ကဘိုင်းကြတော့လေစိတ်ညာဖြစ်စေမြင့်တဲ့ဆိုတော့ပေါ့။အစိမ့်ညူဝေးရ။ဒါကြောင့်ဒီရုပ်တရားကြတဲ့ဘေးရနေရှိတယ်ပေါ့။အာပါပြောခြင်းတည်းဆိုတာဟိုလေးပေါ့။ပြန်တဲ့တရား၅ပါးဆိုရှိတယ်မလား။ပြည့်စင်တရား၅ပါးဒီအဲ့ဒါပြည့်စင်တရား၅ပါးအချိန်မရွေးဆက်ရောက်လာနေတဲ့ဘေးရနေသူတွေနာမမိပါလားပြည့်စင်တရား၅ပါးဆိုတဲ့ဘောဂတော်ဘုရားရှိခိုးတဲ့အမှာပြည့်စင်တရား၅ပါးဆိုတာပါတယ်မလားအဲ့ဒါညာတိပြည့်စင်တာလက်ဆွေမျိုးကြီးဘုရားဆုံးပါသွားတဲ့အခါစိတ်ဆင်းမှုဆိုဖြစ်ရတယ်ဘောဂပြေတနာစီစီဥစ္စာတွေပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေဆုံးချုံသွားတဲ့အခါမှာစိတ်ဆင်းရဲမှုဆိုတာဖြစ်ရတယ်။ရောဂပြေတနာယောဂနာပြီးပြည့်စက်တဲ့အခါကျရင်စိတ်တွေကြာပြီးတော့စိတ်မှချမ်းသာတာဖြစ်တတ်တယ်။အဲတော့ဒိဋ္ဌိပြေတနာအယူအဆအတိအတွေးခေါ်နေမှာပြီးတော့ယူဆအတိအတွေးခေါ်နေပြစီရတဲ့ဘောပါစာတော့သာမန်တည်းပေါ့အယုံမှရှိတယ်ပေါ့အယုံမှစရာဆရာပါဆိုတာကံကံရဲ့ကျိုးရရညီတယ်ပေါ့ဒါကောင်းတာလို့ကောင်းတဲ့ကျိုးရရခံလာမှာကောင်းတာလို့မကောင်းတဲ့အကျိုးရရခံလာမှာပဲစာမှုယုံကြည်တာပေါ့အနောက်ပိုင်းကျတော့အယုံအဲ့ဒါမယုံကြည်တော့ဒိဋ္ဌိဖြစ်သွားတယ်ဒိဋ္ဌိပြက္ခနာအမြင်တွေကပြစီသွားတယ်ကောင်းတဲ့အမြင်တွေပြစီပြပါမြင်တဲ့အာလောကကြီးလူမကောင်းတာလို့အဲ့ဒါကြီးပွားတိုးတက်နေတယ်တိုးလေတင်းနေစရာမလိုပါဒါကံအကျိုးရတာရှင်းမှာမဟုတ်ပါဘူးနောက်ဘွားဆိုရှင်းရှင်းမှရှင်းမှစနေတယ်အတွေးခေါ်လဲပြောင်းသွားတဲ့အခါကျဒီပုဂ္ဂိုလ်ဘာလုပ်လဲဆိုတော့မကောင်းတာပဲလုပ်ပါပဲမကောင်းတာလုပ်ဖို့အမှန်တကယ်ကိုလည်းကောင်းတာလုပ်ဖို့ကျတော့မလုပ်မလွယ်ဘူးနောက်မကောင်းတာလုပ်ရတာအမှန်တမ်းမလွယ်ဘူးပါလေအဲ့ဒါဒိဋ္ဌိပြရတာကောင်းတဲ့အယူဆအတွေးခေါ်လေပြစီသွားတဲ့ခါကျတော့မကောင်းတဲ့ယူဆတွေဖြစ်ပေါ်လာတဲ့ခါမှာအိမ်ဘုတ်ကတနာမှာယုံနေဒီမှာဆက်ရတဲ့ဘေးရတဲ့ဘုံကြီးပေါ့။န
ာကံနဲ့ကျူရကိုယုံကြည်တဲ့အကြောင်းမကောင်းတာလုပ်မှာပဲမကောင်းတာလုပ်တဲ့အတွက်ကြောင့်ညာဘုရားမဆိုရတဲ့ဘုရားပဲဒါမကောင်းတဲ့ကျူရရဲ့ကံသာပါပဲဒါကြောင့်ဒီယုံနာတရားဆိုတာဒီယတနာတရား၅ပါးနဲ့ပတ်သက်အချိန်တွေစိုက်လာပြီးတော့ပြီးရတဲ့တွေ့ကြုံရတတ်တယ်ကိလ္လခုပါတိလပြေတနာနာတိလပြေတနာဆိုတာကိုခြင်းတရားဖြစ်စီတာပေါ့ကိုခြင်းတရားဖြစ်စီတဲ့ခါမှာအဲဒီဘုရားတဏ္ဍာမှာဘယုံနဲ့ဆက်ရောက်တာမပြရတဲ့ပုံကြီးပါပဲမဟာဗန္ဓိလပြေလာကြမှာနာဝရဒိဋ္ဌိတနာရှိတဲ့အတွက်ကြောင့်အယူဆနဲ့မာနနေပြီဆိုတော့ကောင်းတဲ့ယူဆဖြစ်စီနေပြီဆိုတော့ဒီဘုရားတိလလည်းမရှိတော့ဘူးဒီလမ်းကြီးလည်းတွေ့ကြတော့တော့ဘယ်တတ်တဲ့ခါကျတော့ဌာနပါပဲဒါဒီဘဝတည်းပဲဘဝဥစ္စာခိုးယူမဆိုတဲ့ဒုက္ခပါပဲဘဝအရာနဲ့ပြတ်သားတဲ့ခါမှပါပဲဘဝမှာပြောတဲ့ခါမှပါပဲဘူးစီဝါနဲ့ပတ်တဲ့တဲ့ခါမှပါပဲဒါဒီလမ်းပြန်နာအဲဒီဒီလမ်းပြစီလို့ရှိရင်ဒါအချိန်ဒီမှာအချိန်မရွေးဒီမှာပေးရတဲ့ဆက်ရောက်တယ်။ဘာကြောင့်ယုံနာတရားဆိုတာအချိန်မီဒီဆက်ရောက်လာနေတဲ့ပေးရနေတယ်ဒီပေးရမယ်ဆက်တက်လာတယ်ဆိုတော့ယေနာတရား၅ပါးနဲ့ဆက်တက်လာတာ။အာရပုဒ်ရနေတာမှတ်ထားဖို့ယေနာတရားပြစီရင်တရား၅ပါးဆိုတာဧကပါလေဆိုတော့ဒီညာဒီယေနာအစွေမျိုးတွေပြစီခြင်းဒေသရာကဘောဂံကျေနနာစီတိဥစာရေစီဂျင်ဥဒရာရောဂံကျေနနာဒီယောဂဝိနာနှိစေပြီးတော့ပြစီချင်းဒါဒေသရာဒေတိကျေနနာအယူဆမှန်နေဟိုပြောက်ပြီးတော့နာပြစီပြီးတော့မကောင်းတဲ့အယူဆဖြစ်လာတာဒေတိပြတိစီတာအယူဝေကောညောင်းမြင်နေပေါ့နာအယူဆပြီးတော့အပြစီရင်ဒေတိကျေနနာရတာဆုံးရတာဒီလာပြေတနာဒီလာပြစီချင်းအဲဒါကိုပြစီချင်းလာပါနဲ့ကြုံတွေ့ရတဲ့အခါမှာဒါယုံနိုင်ကြံစမလို့ပါပဲဒါဘေးရည်ဆက်ရောက်နေပေါ့ဒီပြေတနာမှာပါနဲ့ပတ်သက်ပြီးတော့စဉ်းစားကြည့်ပါဒီချက်ကဆွေမျိုးတွေပြစီလို့ကိုယ်ကအပယ်မင်းမဝင်ပါဘူးနံပါတ်၄ချက်ဘောဂပြေတနာစီးဥစ္စာတွေပြစီလို့လည်းအပယ်မဝင်ပါဘူးနံပါတ်၃ချက်ကယောဂဝိညာဉ်ရှိလို့တော့မငေါနိုင်ပါဘူး။ဒါပေမဲ့ဒိဋ္ဌိပြေတနာအယူအဆအတွေးခေါ်တွေအားသွားမယ်ဆိုလို့ရှိရင်အပယ်သွားနိုင်တယ်။ဒါတိလပြည့်စည်လို့ရှိရင်အပယ်သွားနိုင်တယ်။ဒါကတုတိနာ။နော်။အဲ့ဒါဒိဋ္ဌိပြေတနာတိလပြေတနာနှစ်ပါးဒီဘဝမှာလည်းမကောင်းကျိုးတွေခံစားရတဲ့ဒီဒီဘဝကမှလည်းအပယ်ကိုမောမီရောခံစားခံရမယ်။ဒါအရုံးဖြစ်ရနေအောင်ပေါ့။ဒါတရားနဲ့စင်နေပြရမယ်။အဲ့တော့ငါကချင်းကတရားဘုရားဆန္ဒမငယ်နဲ့ပေါ့။ဘုရားတရားနာဟုတ်ကြည့်ခဲ့တာတရားဆန္ဒကိုတော့လမ်းညွှန်ပေး။ဒါတာငါဆိုရလေဘုရားစကားတော်ကိုဒါတစင်ဟောပြပြီးတာတိပြတာပဲရှိပါလေ။ကိုရအကိုရစိတ်ကတရားပဲ။တရားပဲ။တရားတိုင်းဒါလိုင်းနာပြီးတော့ကျင့်သုံးမယ်ဆိုလို့ရှိရင်ဒါအပယ်ဘဝနဲ့လုံးပဲ။စိတ်စင်မှုဝိညာဉ်ရယ်လေကျင့်လုံးပါပဲ။ဒါလောကီအကျိုးသောတရာကျူရံတဲ့ကမ္ဘာမှာပဲ။ဒါကြောင့်ဒါကြောင့်မြေကိုဝယ်စစ်စစ်တရားပဲရှိတယ်။အခရာနာဖရာလေးတရားကိုဒါကိုဝေရတာပဲနော်ဘုဇောရောကအတားရတာပဲဆိုလည်းလေဒါတရားပေါ့နော်ဖရာဆိုတဲ့ဒီလက်တိုင်းပါပဲဟောဖရာဟောတဲ့တရားတိုင်းတိုင်းနာပြီးတော့ကျင့်တယ်ဘာလို့သွားမယ်ဆိုလို့ရှိရင်ဒါလည်းတွေ့ကျူနီယာရဲ့ခန္ဓာနဲ့ပါလေနောက်ကျတော့ဗာနေဆိုဥပနဝါဥပနဝါဆိုရင်ယုတ်တယ်ကိုက်ရောက်ပြီးတော့နှိမ့်ဆက်တယ်ခရားယုတ်တယ်အနန္တရာရှိတဲ့အခါကျတော့ဒီ
လေးကြောင်းမှာပါဥပဒေ26ပါးဆိုတာဒီကြောင်းမှာပေါ့နော်ဥပဒေဝါစနာဥပဒေဝါစနာကပ်ပြီးတော့နေဆက်တာဥပဒေဝါခေါ်တာဒါနမလို့ဥပဒေဝါလို့ခေါ်တာပေါ့နော်ကပ်ပြီးတော့နေဆက်တဲ့တရားဘယ်လိုကပ်နေဆက်တဲ့တရားဆိုတာစနာကြီးဒါပရိနာမီဒီနေရာကြီးဆိုတာလေအာဥပ္ပဝါတဘာဝဥပ္ပဝါနေရာပါပဲပရိသတ်ဒီနေရာကတော့ပရိသတ်ဒီနေရာမှာဒါအိုလေအိုလာရာတို့ကိုယ်ရည်နေရာတို့လည်းကပ်ပြီးနေစရာပဲနာမအနေကကပ်တဲ့ဒါနေစရာတွေရပါပဲကိုယ်ရည်နေရာကဉာဏ်ရှိနေတယ်ကိုယ်ရောချုပ်တာနေလာလာအများကြီးကြီးရကြည့်ရဟာနာနာအတော့ဘွာရနာအဲ့ဒါအဲ့ရမြေနံကနေစတဲ့ရာတတရားတွေဒါမြေနဲ့အိုးနေတာကိုနောက်ဒါတော့ပရမနိယတရားပဲပြီးတော့နာခြင်းနဲ့ဒါပရမနိယတရားပါနာရစရာဖြာနာတော့စေတော်အားလည်းရှိပါလေစေမတော်ကခုနံပြောလို့နာရစရာကအာနာဘူးတိလမစောကာနာမင်းကြီးမင်းနာနာပဲဒါလည်းနာရတဲ့ပုံပါပဲญาติญาติครับเอาอย่างมาแน่นอนครับอาเนนนานิดาครับที่ทําได้ได้นะคณะวิทยาการเข้าใจในการนานิดาได้แต่อุปวะอุปวะเนี่ยนะครับตัวอาจารย์ไม่เสร็จนะแล้วปัญญาเนี่ยว่าเนี่ยสมุทัยคารณะก็นิจเจยะตะเบยะที่อย่างเราเนี่ยสมุทัยมรณะဒီမလေးဒီကကလာမလေးနဲ့ခဏိကပါဏာဆိုတာရှိပြပါလေ။ဒုတိယနာမယဆိုတာဖြစ်တာလည်းကြောက်သွားလို့ဖြစ်တော့လေ။ဟောချုပ်သွားလို့ချုပ်တော့သွားနေတာပါဏာ။ကိုယ်ကမချုပ်ချင်ဘူး။နော်အကောင့်တွေရောင်းမဖြစ်သေးဘူးပေါ့။ဆိုကြပါတော့။အာတိုင်းရတာအရင်ချမ်းသာလာပြီ။ကိုယ်ကအမြဲတမ်းချမ်းသာလို့ချမ်းအမြဲတမ်းမနေပါဘူး။ဖြစ်ပြီးတော့ကြောက်သွားတော့ချမ်းသာမှုကြောက်သွားပါပဲ။အဲတော့ကျမ်းနာမှုကြတဲ့ဘုရားမရဏဆိုင်ရာမှာဆိုရတော့အာဘုရားငြင်းလည်းမရှိတော့ဒါတော့ဥပဒေဘောပါပဲ။နော်ကပ်ပြီးတော့သိတဲ့တဲ့တရားတော်ပါပဲ။ကာယကလာဆိုတော့ဒီခန္ဓာကိုရှိတဲ့အတွက်ကြောင့်ဒါဉာဏ်မျိုးအားကားပေါ့။မင်းမင်းမင်းလည်းရှိတာပဲ။နော်ဘယ်နဲ့ကဘယ်နည်းလို့အနာဘိုင်းမှာရှိပါလေကိုမမောက်တာခုလောက်လို့ရှိရင်အောင်လုပ်တယ်လို့ဟိုအပြင်လို့ရှိရင်အနာဘိုင်းကအရေးနေတာအချင်းချင်းဒါပဲကပ်ပြီးဖြစ်စတဲ့ခရာပါပဲနာမည်အနာဘိုင်းကလည်းဘုပ္ပနောတရားဆက်ချောက်ပါတယ်မသားပါဘူးဒါပဲအဲတော့မိမိရဲ့ခန္ဓာကိုယ်ကမြေခန္ဓာကိုယ်ပတ်တဲ့အရာမှန်းမှန်းကိုပြီးပြီးလည်းရှိကြလားဆိုတာရှိနေတာပဲဒီလိုကအများကလောင်နေတာပဲ။ဒါမိမိလည်းလောင်နေတာပါပဲ။မိမိတို့တော့မိမိတို့တွေကဖြစ်သွားလာမယ်ဆိုလို့ရှိရင်ရန်လေတို့မြစ်တို့ပါတို့တွားလာရတဲ့ပုဂ္ဂိုလ်တို့ရဲ့မိမိရှိအောင်လည်းတော့ဝဲမိတို့ဖိုင်းမိတို့ဒီကြောင်မိတို့မမောင်မိတို့စာကြည့်ပေါ့။နာမည်ဒါဒီမှာရှိတဲ့ပုံအားဖြင့်မိန်းမလေးသူမိရတယ်ပါဘူး။အဲ့ဒါဒီရုပ်ပြရာရှိတဲ့အတွက်ကြောင့်မကောင်းတာလည်းလုပ်ရှိလို့ရှိရင်မကောင်းတာကြောင့်လည်းမကောင်းတာကြောင့်လည်းအဲ့တော့ကိုမကောင်းတာလုပ်တဲ့တခါကျတော့ဘယ်နဲ့ကိုပြန်စဉ်းစားကြည့်တဲ့အခါမှာလေကိုကစိတ်ကိုကြမ်းတာကိုပြန်ဆွဆွဲရတဲ့မိန်းမစတာကြောက်ရွံ့နေတာမကောင်းဘူးလေ။မာတို့တော့မလုပ်ဘူးပြောမှပြောလို့ကြားမှုကြားတာကြည့်လို့ပြောရတယ်။ဒါကြည့်လို့ပြောရတယ်ကြားလို့ကိုယ်ကိုမကျေမနပ်ဖြစ်တယ်။ဒါကိုယ်ကိုမကျေမနပ်ဖြစ်တယ်ဆိုတာဒါတော့ဘယ်တော့ဝင်။နောက်ဘုရားတရားစကားလေး။ဒါကိုယ်ကိုပြန်ဆွဆွဲတဲ့ဘေးပေါ့။ဒါကိုယ်ကိုပြန်ဆွဆွဲတဲ့ဘေးဒီဘေးဓာတ်နဲ့ကြားရတာပါရတိတို့ပြည်တိုင်းရှိရတယ်ဆိုတော့ဒီယုတ်တရားရှိနေတော့ဒါယုတ်တရားရှိနေတဲ့အကြောင်းလုံးလုံးပဲပြောဆိုပဲ
နာနေရာရှိတဲ့အတွက်ကြောင့်မကောင်းတဲ့ကြံစည်ပဲအယုတ်နာတရားဒီမှာဥပရဝါဆိုတဲ့ယုတ်တဲ့ကာယပြန်နိစ္စတတရားကိုမဟုတ်တာလို့မဟုတ်တာပြောလို့မဟုတ်တာကြံစည်တဲ့အတွက်ကြောင့်ကိုယ်ကိုပြန်ဆွဆွဲခြင်းဆိုတဲ့ဘေးဥပရဝါကပါကပ်ပြီးနိစ္စတတရားအဲ့တော့တရားရနာမှာပဲပြန်တယ်ဒီတရားကပ်ပြီးနိစ္စတဲ့အတွက်ကြောင့်အရာရာစေမှုမပြေတော့စိတ်ကမှန်မှချမ်းသာမှုဒီဒါကြောင့်ကိုယ်ကိုဆွဆွဲတဲ့ဘေးစကြောကြည့်ရတယ်အတူတူပဲလည်းကိုယ်ကိုပြန်ဆွဆွဲတဲ့ဘေးစားရှိတယ်အာဘယ်လိုတော့အာမကောင်းတာလို့မကောင်းတာမျိုးစုံမကောင်းတဲ့အတွေးကိုအကြံစီတွေရှိတဲ့အတွက်ကြောင့်ဘေးရပုံကိုလည်းတည်တဲ့ပုံကိုလည်းကိုယ်ဆွဆွဲမှာဒီပုံကိုမကောင်းပါဘာလို့လဲတဲ့ဘယ်လိုပြောရလဲစိတ်ဓာတ်မလို့ရှိရလဲစာနေတယ်ကိုယ်ကိုဆွဆွဲတာပဲအဲ့တော့ကိုမဟုတ်တာလုပ်တဲ့မဟုတ်တာပြောတဲ့တွေမဟုတ်တာကြံနေတဲ့အတွက်ကြောင့်တပါတော့ကိုယ့်ကိုယ်ရဲ့ဆွဆွဲခြင်းကိုလည်းခံရတယ်ဒါလည်းဥပနဝောပဲနာနာရောဥပနဝောတပါမှာပဲအဲ့တော့အဲ့ကိုလောက်တဲ့အခါမှာတာမမဟုတ်တော့ပဲနဲ့တဲ့လုံးကြိုးကြိုးချစ်လာတဲ့အခါကျတော့သက်ဆိုင်ရာအာဏာပိုင်တွေကတောင်းနေပါလေ။နာဖွဲ့စည်းရတဲ့ဘုရားတောင်းနေပါလေ။ကိုမေပါဒီဘုမောနမတော့အသေးဖွဲ့လို့ဘုရားတောင်းနေပါလေ။တနည်းနည်းနဲ့အဲ့ဒါဒါလေး။အိပေးတာလည်းခံရတာပါလေ။အဒီဘုရားမှာအိတာနေမခံရတာတော့မှာပဲ။ဒီဘုရားတော့မှာအပယ်ဒီဘုဆိုတဲ့ဘေးကိုလည်းတွေးကြည့်ရအောင်ပါလေ။တော်ဘုရားတရားဆိုတာ16ပါးရှိအဲ့ဒါကကပ်ပြီးတော့နှိစက်တဲ့တရားဒီယုတ်တရားနာတရားရှိတဲ့အတွက်ကြောင့်ဒီတရားတွေကအမြဲတမ်းကပ်ပြီးတော့နှိစက်တဲ့အဲ့တော့မနှိစက်ရတဲ့အောင်ဘာလို့ပါမလဲဆိုတော့တရားဝိရာဟုရရှိပါတယ်တရားနာရှုမှတ်နေမယ်ဆိုတော့တရားနာဘုရားပေါ့မယ်ဆိုလို့ရှိရင်မကောင်းတဲ့အလုံးမှာမကောင်းတဲ့လည်းပြောမှာမကောင်းတဲ့ကြမ်းမှာမဟုတ်ဘူးအဲ့တော့မကောင်းတာမလုပ်တဲ့တွေမပြောတဲ့တွေမကြံစည်တဲ့တွေကြောင့်စဉ်းစားကြည့်မိမိလေးဟောဟိုလေးပေါ့သူအချင်းပေါ့ကိုယ်ကိုဆွဆွဲခြင်းဆိုတဲ့ဘေးလေးဒါမှမဟုတ်ဘူးပြောပါလေဆွဆွဲနေကိုမရှိပါဘူးဘုရားကကိုယ်လည်းဒါမေးမှာမဟုတ်ဘူးဧသွားရမှာပဲဘေးလေးလုံးပါပဲဒါတရားကအခုရရှိပါတယ်ဗာဒိစေနမြတ်အရာရှိပို့ပြီးတော့တာဝဘရဝတိရဆက်ချောင်းပါတယ်မကိလေသာပါလို့အဆူတောင်းနေတဲ့အရာမှမလားအရာမှမဟုတ်ဘူးဒါမရရကိုမရပါဘူးအချို့များယူတာယူလိုက်တော့ဘရဝတိရဆက်ချောင်းမကိလေသာပါမှမသိပါဘူးယန္တာပြီးတော့ဆူတောင်းတာရှိရှိပါပဲဘယ်နေရာလဲရှိမစဉ်းစားကြည့်ဒီတဲ့လူဘယ်နေရာလဲရှိမပြည့်တဲ့ဘာသာနဲ့ပါလေတာဝဘရဝတိရဆက်ချောင်းပါစားပါလေအဲဒါဆူတောင်းယုံနေမရဘူးလက်တွေဒါဆောင်နေတာဆောင်ပြီးတော့ရှောင်နေတာရှောင်တော့တရားနဲ့စင်ရင်တလုံးတွေမှာတရားရှုမှတ်မှာဒီဘောလေးဥပ္ပဝနရတာကျင့်နေပါခန္ဓာမျိုးစာရင်ဒုက္ခဆရာဒုက္ခတော့ပြာဒီဒုက္ခတော့မရဏဒုက္ခအဲဒုက္ခကျင့်လို့မတွေ့ဆိုတော့အဲ့တော့တရားနဲ့တရားဘာဝနာဘွားဘွားနာဘွားဘွားပဲအဲ့တော့ဉာဏ်နဲ့မေမေတို့မိမေတို့ရီမေတို့ခိုးမေတို့အိမ်မေးကြတာဒါအာပရိဝေယနဲ့ပရိပညာနဲ့တာပြီးတော့ဒီလိုပဲဒါအထင်းနဲ့ဆောင်ရှောက်လို့ဆိုတာပြုရတာကာမဝေယတာပေါ့နော်ကာမဝေယလေဒါကိုယ်ကိုဆွဆွဲနေတို့ပါကိုယ်ကိုဆွဆွဲနေပြီးဒီဒံမေရပြီးအပေပြီးဒါကြတော့ကိုမကောင်းတာမလုပ်လို့ရှိတော့အိမ်ပြီးရအကင်းနေပါလေတာတဲ့အာဒီတာစီရပါတယ်အဲ့ဒါကဘယ်ရကျောက်စရာကောင်းတယ်ပေါ့ကျောက်စရာကောင်းတယ်ဆိုတာခန္ဓာကိုယ်ရှိတဲ့အတွက်ကြောင့်ဘေးရအမှန်တော့များပါတယ်နော်ဘေးရအမှန်တော့များပါတယ်အတွင်းဘေးရဟောပြင်းဘေးရအမှန်တော့များပါတယ်ဒါကြောင့်ဒီခန္ဓာကိုယ်ကြီးရှိခြင်းဟာကျောက်စရာမှန်ကောင်းပါလေလို့ဒါတိတာဖို့ဒါတ
ဒုက္ခရဲ့အခြေအဒုက္ခရဲ့လက္ခဏာကိုမိမိကသိပြီးတဲ့သဘောပါ။နောက်သိပြီးလို့ရှိရင်ယုတ်တရားမှာကြောက်စရာကောင်းတဲ့တရားပါလို့သိလို့ရှိရင်သူ့ပေါ်မှာတာယာမှုစတဲ့လောဘတရားနဲ့ရှိမှာမဟုတ်။မဟာဘယ်လိုပဲဝါဆိုတဲ့မာနတရားနဲ့ရှိမှာမဟုတ်ပါဘူး။ဟောဒါမှာပဲဆိုတဲ့ဒိဋ္ဌိတရားနဲ့ရှိမှာမဟုတ်ပါဘူး။တာယာကဝိပယေအရောနာမည်ကဥပတကဥပတကဆိုတာပူကပြန်နေစက်တာနာဟောဥပဒဝကကပ်ပြီးတော့နေစက်တတ်တာဒါဥပတကညာတော့ပူကပြန်နေစက်တယ်အဲပူကနေစက်တယ်ဆိုဒီခန္ဓာကိုယ်ရစနာကြီးကသူလေဒီရတဲ့နာမည်အားပါလေကိုယ်ကပုက္ကပဲနေစေတတ်တာပဲ။ဒါကဘုရားပြောတဲ့ပြေနာမည်အားပါလေဒီနေရာမှာသူကပုက္ကပဲနေစေတတ်တာပေါ်ရှိပါလေ။အဲတော့တကူရုပ်ချက်စီသွားတဲ့အခါမှာအာဒါဒီတရားတွေကပုက္ကပဲနေစေတဲ့အတွက်ကြောင့်အတော်ဘုခာစေတမချမ်းမသာဖြစ်တယ်ပေါ့။ဒါဥပါဒကယောဂါတွေလာပြီးတော့နေစေတဲ့အခါကျတော့လေယောဂာလည်းဆိုယောဂာအရှိနေတဲ့အတွက်ကြောင့်ယောဂာနောက်ပတ်တဲ့ပြီးယောဂာကိုဝင်နေပြီးတော့နှိမ့်ဆက်တဲ့သဘောရှိအများတဲ့ပြည်ရတိုင်းကိုစိတ်ကိုအချမ်းသာဖြစ်နေမှာပဲ။နော်။ပြီးတော့ဒါကအပြင်းနဲ့ပတ်တဲ့ဘေးတွေပေါ့။ဘေးတို့ရာဂဆိုတဲ့တရားရာဂတရားဆိုတော့လောဘပါပဲ။ရာဂဆိုတဲ့တရားဝင်နှိမ့်ဆက်တဲ့အခါကျတော့လည်းဒါလည်းအာရပဲနော်လောဘစရာကတရားကြီးဖြစ်လာလို့ရှိရင်ဆိုရဲမနာဆင်းရဲပါလေအရာကတရားလေဒီခန္ဓာကိုယ်ကြီးကိုဒါပို့ပြီးဖြစ်တဲ့တဘောရှိပါလေကောစယုတ်ကောနာဟောတပါလို့ဘူးကပ်ဖြစ်စတဲ့လေဒါပြန်ဒီလောကကြီးမှာမမြင်တဲ့အရာတွေအများရှိပါလေချို့များစီဝါရမန္တန်အိအန်ဒဖို့တဲ့နော်နော်အဲ့လိုကိုမခံလာရတဲ့ရှိပါတယ်ရုပ်တရားရှိတဲ့အတွက်ကြောင့်ဒီဘလူးကြီးအစင်းလေးတွေတင်းွယ်ပြိတာကြီးကိုနှိမ့်ဆက်လို့လည်းဒီခန္ဓာမျိုးကြီးကဒါအစင်းရတာပဲဒါယုတ်ပြတာဆိုတာဒီမှာယက်စီဆိုတဲ့ကြောင့်တရားကြီးယောဂာကြီးရာဂာကြီးဘလူးကြီးအစာရှိနေပြီပေါ့ဘုရားကလည်းဆက်တဲ့တမောရှိပါအဲ့ဒါကိုဒီပြရမယ်။တောင်းတာချက်မပါဘူး။နာယုတ်တရားမှမရှိဘူးဆိုလို့ရှိရင်ပြေဒနာတရားနဲ့ရှိစရာမလိုတော့။ယောဂဖြစ်စရာလည်းမလို။ပါရာဆိုင်ရပိတတရားနဲ့ဖြစ်စရာလည်းမလို။ဘလူးနဲ့ဘူးဝစရာလည်းမလိုပါဘူး။ဘာမှဒါခံရမှာမဟုတ်တော့ဘူး။ယုတ်တရားရှိတဲ့အတွက်ကြောင့်တရားတွေဟာအခုကပြည့်စက်တဲ့ပေါ်ရှိပါလေဆရာတာညုပ်ရဲ့တရားကြီးဓမ္မကောင်းတဲ့တဘောတွေကိုဒါပြီးတာပြီးတော့ဒီတရားကြီးကနေပြီးတော့ကိုပြောခဲ့တဲ့များပေါ့ကိုပဲတော့ရပါဆက်တပါးကြီးရပါပါဆက်ဒါဆက်တပါးဒီယုတ်တရားကြီးရဲ့ဆင်းရဲတဲ့အချင်းညာတွေပေါ့နော်ယုတ်တရားဆင်းရဲတဲ့အချင်းညာတွေကိုသိပြီးတော့တာမွေကဖြစ်ပြီးတော့သံဃာရယုံမကပဲနဲ့ဒီဒုက္ခတရားကတိမျိုးကိလို့နေအောင်ပါလို့ရမလဲဆိုတာအရာရှင်ကဟောတာလည်းရှိပါတယ်။ဒါဆင်းရဲခြင်းကိလို့ခြင်းလို့ရှင်ပါလို့ရမလဲပရိပန္တရားကိုပွားများအထူးပြုပါအပြိပရံတရားကိုပွားများအထူးပြုလို့ရှိရင်ကိုယ်ရဲ့ဆင်းရဲခြင်းကိုလည်းငုံမြောက်နိုင်ပါတယ်စိတ်ရဲ့ဆင်းရဲခြင်းကိုလည်းငုံမြောက်နိုင်ပါတယ်ကိုယ်စိတ်ကပါဆင်းရဲလူမြောက်ပွားလို့ရှိရင်မိမိတို့လူလာတောင်းတာအတိအကျရှိတဲ့ဇာနေယမေတ္တရာပူရိယနိဗ္ဗာန်တရားကိုမရနိုင်ဘူးလားရနိုင်ပါလေဒါကြောင့်ဒီဆင်းရဲဒုက္ခကိုသိမြင်ပြီးတော့ဆင်းရဲဒုက္ခလူမြောက်နိုင်အောင်ဘုရားရှင်ကိုရောင်မြတ်ကြီးဟောကြားလို့တုံ့ပြန်တိုင်းတိရစ္ဆာန်တရားကိုပွားများအောင်ပြီးတော့ဒါကိုဆင်းရဲစိတ်ဆင်းရဲခြင်းဆိုတဲ့ဒုက္ခတရားတွေကလူမြောက်ပြီးတော့ဒုက္ခရဆုံးအိဗာဆိုတဲ့ဒီပါဏတချမ်းနာမြတ်ကိုကိုစီကိုမှတရားဒုက္ခနာနိုင်ကြပါစေကုန်တည်း။အာမင်။